ရှင်2018မတ်လ10ရက်နေ့မှာကြာရောက်တဲ့ကဘာကျောက်ကနေ့အထိမ်းမှန်လူမှုကျန်းမာရေးလှုံ့ဆော်တဲ့ဆွေးနွေးမှုလေးကိုစတင်ပါမယ်2018 Walk in the Day ကဘာကျောက်ကနေ့ရဲ့ဆောင်ပုဒ်ကတော့ Chronic Kidney Disease and Women Health Include Value and Empower ဖြစ်ပါတယ်ဗမာလိုဘာသာပြန်ထားတာတော့ကျောက်ကနှစ်အမျိုးသမီးများကျန်းမာရေးအလေးထားလို့ဆောင်ရွက်ပြီးဆိုတဲ့ဆောင်ဖို့ဖြစ်ပါတယ်ရှင်အဲ့တော့ကဘာမှာနာတာရှည်ကျောက်ကပျက်စီးတဲ့ယောဂါလို့ခေါ်တဲ့ chronic kidney disease ကဘာတစ်ဝန်းလုံးမှာဖြစ်ပွားပြီးရင်အရွယ်မတိုင်ခင်သေဆုံးရတဲ့အကြောင်းရင်းတစ်ခုလည်းဖြစ်ပါတယ်အဲ့ဒါကနောက်ဆက်တွဲလူမှုကျန်းမာရေးပြဿနာကိုဒုက္ခပေးတဲ့ယောဂါတစ်ခုလည်းဖြစ်ပါတယ်အဲ့နာတာရှည်ကျောက်ကပျက်စီးတဲ့ယောဂါကြောင့်ကဘာတလွန်းလုံးမှာအမျိုးသမီးများသေဆုံးမှုကယောဂဖြစ်သူ195သန်းမှာသေဆုံးမှုနံပါတ်8အကြောင်းအရာကိုဖြစ်စေတဲ့အကြောင်းဖြစ်ပါတယ်ရှင်အဲ့တော့တစ်နှစ်မှာကဘာတဝန်းလုံးအမျိုးသမီး6သိန်းခန့်ကနာတာရှည်ကြောက်ကပ်ပျက်စီးတဲ့ယောဂနဲ့နောက်ဆက်တွဲဆူကျူးများကြောင့်အသက်ဆုံးရှုံးမှုရှိနေပါတယ်ပေါ့ဒါကြောင့်မို့လို့ကဘာကြောက်ကပ်ယောဂနေ့ဒီနှစ်အတွက်ကျမတို့ရဲ့ရည်ရွယ်ချက်ကတော့မိမိကျမရေးအတွက်ပြည်သူတွေကကြောက်ကပ်ရဲ့အရေးပါပုံသတိပြုဆင်ခြင်မိစေရန်ဖြစ်ပါတယ်ထို့အပြင်ကဘာတဝန်းလုံးမှာနာတာရှည်ကြောက်ကပ်ပျက်စီးတဲ့ယောဂနဲ့ဆက်နွယ်ပြီးတော့ဖြစ်ပေါ်တဲ့လူမှုကျန်းမာရေးပြဿနာတွေကိုအလေးထားသတိပြုမိစေရန်အတွက်ဖြစ်ပါတယ်ကဘာတဝန်းလုံးမှာနာတာရှည်ကြောက်ကပ်ပျက်စီးတဲ့ယောဂဖြစ်စေတဲ့ယောဂတွေဖြစ်စေတဲ့အကြောင်းရင်းကိုကြည့်ကြမယ်ဆိုရင်စီးချုံနဲ့သွေးတိုးသည်အဖြစ်အများဆုံးဖြစ်စေတဲ့မှုအများဆုံးအကြောင်းရင်းဖြစ်ပါတယ်အဲစီးချုံနဲ့သွေးတိုးယောဂကကောင်းစွာထိမ့်သိမ့်မှုမရှိလို့ရှင်တစ်ချိန်မှာနာတာရှည်ကြောက်ကပ်ပျက်စီးတဲ့ယောဂဖြစ်ပါတယ်အဲ့လိုဖြစ်လာတဲ့အခါမှာကြောက်ကပ်ပျက်စီးတဲ့ယောဂရဲ့သဘာဝအရာအစောပိုင်းမှာယောဂလက္ခဏာတွေပြလိမ့်မရှိပါဘူးနောက်ပိုင်းကျမှသာယောဂလက္ခဏာပြလိမ့်ရှိပါတယ်ပေါ့ဒါကြောင့်မို့လို့ယောဂအဖြစ်များဆုံးအကြောင်းရင်းဖြစ်တဲ့စီးချုံနဲ့သွေးတိုးယောဂရှိတဲ့သူတွေကမိမိမှာနာတာရှည်ကြောက်ကပ်ပျက်စီးတဲ့ယောဂဖြစ်ပြီလားဆိုတာကိုမကြာခဏစိတ်ဆစ်မှုပြုလုပ်ပေးဖို့လိုအပ်ပါတယ်။ဒါကြောင့်မို့လို့အဲစိတ်ဆစ်မှုပြုလုပ်ပေးဖို့ကိုလူနာဒီတာမကပေါ့။သူတို့ကိုစောင့်ရှောက်တဲ့ဆရာဝန်အားလုံးကလည်းစစ်ဆေးပေးဖို့တာဝန်တရက်အနေနဲ့အလေးထားဆောင်ရွက်စေချင်ပါတယ်ပေါ့။အဲ့ဒီလိုပဲလူနာဒီတာမကဆရာဝန်တွေရောနော်စေပညာနဲ့သက်ဆိုင်တဲ့အုပ်ချုပ်မှုအဖွဲ့အစည်းတွေရပါဒီယောဂါကိုဟိုစောစောစီစီသိရှိမှုအတွက်သိရှိပြီးရင်ယောဂကုသမှုအတွက်စောစောစီစီကုသနိုင်မှုအတွက်ပေါ့နော်မကြာခဏစစ်ဆေးမှုတွေကိုလှုံ့ဆော်ပေးဖို့ဟိုလိုအပ်တဲ့ဟာတွေကိုပံ့ပိုးပေးဖို့ပေါ့နော်အစိုးရကလည်းပံ့ပိုးပေးဖို့လိုအပ်ပါတယ်ဆရာဝန်တွေကလည်းအလေးထားပြီးတော့ဂရုတစိုက်စစ်ဆေးပေးဖို့လိုအပ်ပါတယ်လူနာတိုင်းကလည်းမိမိကိုယ်မိမိသတိချက်ပြီးနောက်ဆက်တွဲဆူကျိုးတွေမဖြစ်အောင်လုပ်ဖို့လိုအပ်ပါတယ်ပေါ့နော်အဲ့လိုလုပ်မယ်ဆိုလို့ရှိရင်ဒီယောဂါတွေစောစောစီစီသိရှိပြီးတော့ဟိုဆိုးရတဲ့အဆင့်နောက်ဆုံးအဆင့်အထိမရောက်အောင်ကာကွယ်ပေးနိုင်မှာဖြစ်ပါတယ်အဲ့ဒီကြားထဲမှာပေါ့နော်ယောဂါနောက်ဆုံးအဆင့်မရောက်အောင်အချိန်ကိုအကြာကြီးထိမ့်သိမ့်ပေးထားနိုင်မှာဖြစ်ပါတယ်အဲ့လိုထိမ့်သိမ့်ပေးခြင်းအဖြစ်နောက်ဆုံးအဆင့်ကိုလွယ်လွယ်ကူကူမရောက်တော့ပါဘူးတကယ်လို့နောက်ဆုံးအဆင့်ရောက်ရင်လေအကောင်းဆုံးကုသနည်းကကြောက်ကအစားထိုးကုသခြင်းဖြစ်တယ်ဆိုတာကိုပြည်သူလူထုသတိရှိမိစေဖို့အတွက်ကျမရေးလှုံ့ဆော်ပေးလိုပါတယ်အဲ့လိုသိရှိပြီးတဲ့အခါမှာလဲပေါ့နော်ကြောက်ကအစားထိုးနိုင်မှုအတွက်ကြောက်ကတွေကိုလှူဒန်းပေးဖို့အတွက်ကိုလည်းတိုက်တွန်းနှိုးဆော်လိုပါတယ်အဲ့လိုပြုလုပ်ခြင်းပြုလုပ်နိုင်မှုအတွက်အစိုးရအဖွဲ့အစည်းအကောဟိုဆရာဝန်နေရာရောကျမရေးဝန်ကြီးဌာနရောအားလုံးပြည်သူလူထုကပါဝိုင်းဝန်းပတ်ဖို့ကူညီပြီးတော့လုပ်ကိုက်ပေးဖို့အတွက်ဒီ2018ကမ္ဘာကျောက်ကပ်နေ့ကိုဒီရာလေးကိုကျမရေးလှုပ်ဆော်ဖို့ပြုလုပ်ပေးလိုပါတယ်အထူးသဖြင့်ပေါ့ကျမတို့အရှေ့တိုင်းနိုင်ငံတွေမှာအမျိုးသမီးများစီအမျိုးသားများကိုပဲဦးစားပေးလေးရှိကြတယ်ပေါ့တို့ဖြစ်၍အမျိုးသမီးတွေကကိုကိုယ်တိုင်စီချိုလို့သွေးတိုးလို့ရှိတဲ့အခါမှာကိုယ်လဲကျမရေးအသက်ဆုံးရှုံးစေတဲ့အဓိကအကြောင်းရင်းဒီဒါဖြစ်တယ်ဆိုတာကိုသိရှိပြီးတော့အလေးထားပြီးကျမရေးစစ်ဆေးစီစီပါတယ်။ဒါကြောင့်မို့လို့ဒီနေ့ကြောက်ကပ်ယောဂနေ့မှာအမျိုးသမီးတွေအတွက်ဒီယောဂါကိုလှည့်လူရှုမထားဘဲနဲ့အလေးပေးလှုပ်ဆောင်ကြဖို့အတွက်အားလုံးဝိုင်းဝန်းကူညီပံ့ပိုးပေးဖို့ရည်ရွယ်ပြီးတော့ဒီကြောက်ကပ်ယောဂနေ့ကျမရေးလှုပ်ဆောင်မှုလေးကိုဖြန့်ဝေပေးစီပြည့်ချင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။CFAM, caring for well-being.